ေစာဗိုလ်မှူးတဦးဖြစ်တဲ့ဦးဝင်းနိုင်ကျော်နဲ့တွေ့ဆုံမေးမြန်းတင်ဆက်ပေးမှာဖြစ်ပါတယ်။တရားဖန်ဆီးချက်ဆိုအဓိကပြောချင်တဲ့ဟိုပါပေါ့ဥပဒေနဲ့မညီတဲ့ဖန်ဆီးမှုပေါ့ဥပဒေနဲ့မညီဘူးဆိုတဲ့ကစောစောပြောသလိုဟိုတက်တည်မပါဘူး။တော့ဘယ်နဲ့ကပြောဖို့ရာစီမခိုင်ပါပဲနဲ့ဒီစောက်ထားတဲ့အမှုပေါ့နော်အဲ့ဒီအမှုနဲ့ပဲဒီပြစ်တဲ့အကြီးချရတယ်ဒါတရားဥပဒေစိုးမိုးမှုမရှိဘူးဒါမှမဟုတ်တရားဥပဒေစိုးမိုးမှုဟာယုံကြည်ချက်မရှိဘူးလို့ရောဟိုတုံ့တက်လို့ရမလားရှင်တရားဥပဒေစိုးမိုးပတ်သက်ပြောမယ်ဆိုလို့ရှိရင်ထောင်တွင်းကလူတွေအချင်းတွေအဲ့မှာကျွန်တော်ဒစီဆောင်ကျွန်တော်မေးကြည့်တယ်ကျွန်တော်တွေ့ဆုံတဲ့အခါအမေးကြည့်တော့ချို့တော်တော်များများအထူးသဖြင့်မွေးစီဝါလည်းအများကြီးကြားတယ်မွေးစီဝါများကြတော့တတဲ့တောင်ဝင်ရှိတဲ့ဖုံပဲလေပတ်သက်ဆက်နေတဲ့ပတ်သက်စံရမှုဆိုတာဟိုတမျိုးကြမှုပဲနဲ့ဟိုဘုနာပြောလို့ဟိုမွေးစေဝတည်သွားတဲ့လူတယောက်ကဟိုလမ်းမှာရေတောင်းတော့တယ်အရေတောင်းတော့တဲ့အချိန်မှာအဲ့ဒီတရင်ရလို့အဲ့ဒီမွေးစေဝတည်တဲ့လူနောက်ကိုလိုက်ဖမ်းတဲ့အချိန်မှာရေတောင်းတော့ရေတိုက်တဲ့လူကဖမ်းမလိုက်ဘူးချမလိုက်ဘူးအလားတူပေါ့အဲ့လိုဟာမျိုးတစ်ခုရှိတယ်နောက်တစ်ခုကအိမ်ပိုင်ရှင်တယောက်ကသူ့တော့ခီးသွားတယ်အဲ့ဒီအိမ်မှာဟိုမွေးစေကျန်တဲ့လူတွေမွေးစေဝလာပြီးတော့တုံးတယ်ဆွဲတယ်အဲ့ဒီအချိန်မှာအဲ့ဒီဝေဖမ်းတယ်အေးပါရှင်ဝါတခါလိုက်ရှာပြန်ဖန်ဆန်လိုက်။နောက်ညီမရတဲ့အခီးသွားရင်လည်းယောက်ျားမှာဟိုမမေးစီဝါပါမယ်။မေးမပါချပါလိုက်။အတူတူချအဲ့တော့တရားဥပဒေစိုးမှုဆိုတာတော့ပြောချင်တယ်လိုလဲလိုအပ်ချက်ဖြစ်ပြီးတော့ဘုရားလည်းလိုနေသေးတယ်ထင်ပါလား။နောက်ပြလေအဲ့ဒီဟိုဟာဦးဝင်းနိုင်ကျော်နေတဲ့ဒီစစ်ကြောရေးတဲ့မှာဘယ်လောက်ကြာကြာနေခဲ့ရလဲ။နောက်ပြောအဲ့ဒီစစ်ကြောရေးထူးခြားမှုတွေရှိတာဘယ်လိုလဲကိုယ်ခန္ဓာနှိမ့်ဆက်မှုစိတ်ပိုင်းဆိုင်နှိမ့်ဆက်မှုဘယ်လိုတွေရှိလဲရှင်။အဲ့တော့ကျွန်တော်တို့ဘယ်လိုမလဲဟိုတန်းရအနာဟောင်းဆိုတော့ကျွန်တော်ဟိုအသေးသေးတော့မပြောလို့ပါသို့တော်လည်းကျွန်တော်စစ်ကြောရေးအဖွဲ့ကတော့ကျွန်တော်အဖွဲ့ခုနဲ့ကျွန်တော်2ချိန်စစ်ခံတယ်စုစုပေါင်းဟိုအဖွဲ့တစ်ခုမှကျွန်တော်14ရက်အနောက်အဖွဲ့တစ်ခုက28ရက်စုပေါင်း42ရက်ကြာတယ်42ရက်ကြာတော့စောစောပြောသလိုပေါ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဒါညှိပန်းမှုထိခိုက်ဒဏ်ရတော့မရှိပါဘူးဒါစေပိုင်းဆိုင်ရာအရာတော့ဟိုပတ်သက်ဆုံးတဲ့ဘက်ကတော့စစ်ကြောတဲ့အချိန်မှာဆိုလို့ရှိရင်ခုနစစ်ကြောတဲ့ရက်တွေစစ်ကြောတဲ့အချိန်တွေဆိုရင်ဟိုမနာရမအိတန်းအစာရေတို့ပါတို့ဆိုတာကန့်တက်ပြီးတော့ဒီမျိုးတော့ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲဟိုဟိုဆောက်ရခဲ့ရတာရှိပါတယ်။နောက်ဟိုကကြတော့အမိတ်ချမယ်ဆိုတော့အဲ့အပြင်တရားရုံးကိုထွက်ခွင့်ရလာဒါမှမဟုတ်ဒီထောင်ထဲမှာပဲအထူးတရားရုံးလို့ပါတို့နဲ့လောက်ရတာဘယ်လိုဖြစ်သွားလဲ။ကျွန်တော်ဟိုကျွန်တော်မှုမှာကဟိုနည်းနည်းပါပေါ့ဟိုထူးခြားတဲ့ဟာမျိုးကကျွန်တော်မှုဟိုဟိုအဲ့တရားတွေပါတဲ့အတိုင်းကျွန်တော်တို့ကရမှုဖြစ်ရင်ကြည့်လိုက်လို့ရှိရင်တကယ်တမ်းမှန်လို့ရှိရင်ကျွန်တော်ကွန်ပျူတာထဲမှာလည်းအစ်လေးပါမယ်ကျွန်တော်ဆိုလို့ရှိရင်တကယ်ပါတယ်တက်တည်လည်းပါပြီးတော့ကျွန်တော်ဖတ်တယ်ဆိုရင်ဒီနေ့ဖတ်မယ်တဲ့ကျွန်တော်တရားရုံးမှာကျွန်တော်ဖွင့်လို့ရတယ်မဖို့ဘူးကျွန်တော်စဖတ်တဲ့နေရာနေပြီးတော့ကျွန်တော်ရေပေါင်း105ရက်လောက်40နှစ်ရောက်ကြာမှာကျွန်တော်ဟိုအင်းစင်ကိုကျွန်တော်ရောက်တယ်ဒါဟိုကျွန်တော်တရားရုံးမှာပို့ပြီးတော့ကျွန်တော်ကိုသွားဟိုဘယ်လိုခေါ်မလဲဟိုဟိုထွက်ချက်ပေးခိုင်းတယ်တရားရုံးမှာထွက်ချက်ပေးတော့ကျွန်တော်သဘောနဲ့ကျွန်တော်ပြောသူပို့လို့တော့ပေးတယ်အဲ့တော့တရားနဲ့5ရက်ကြာမှာထောင်တွင်းတရားရုံးအင်းစင်ထောင်တွင်းတရားရုံးကကျွန်တော်ကိုခုနပြောသလိုဟိုအမိတ်ချတာပါအမိတ်ချတဲ့ခါကျထောင်တွင်းအမိတ်ဆတာမို့ဆွဲချက်တင်လာဆွဲချက်တင်ပြီးတော့အဲ့မှာဟိုနားရဲ့ရုံးနားရဲ့ရုံးစရဲ့အပိုင်း58ရက်လောက်လဲကျွန်တော်အမိတ်ချပါလေအဲ့ခါကျတော့ကဘောထောင်တွင်းတရားရုံးနဲ့ချတာပါထောင်ထဲမှာကျတော့အခုလိုနိုင်ငံတော်နဲ့ပတ်သက်တဲ့အမှုဘာညာဆိုပြီးတော့တက်ခွဲထားတာရှိတာတခြားနိုင်ငံကြီးကျင်းစားရင်လည်းအဲ့လိုအဆောင်တွေအတူတူညာနေရရှိတာပတ်သက်ဆက်နေရအဲ့တော့အချင်းအောင်တင်မှာဒီတိုင်းမှုကတော့ခဏပြောလို့သူကဟိုအဆောင်လည်းရှိရကျွန်တော်ဟိုတီးကြအချင်းသားတွေထားတဲ့နေရာလည်းရှိတယ်အဲ့တော့တီးကြထားအချင်းသားတွေထားတဲ့နေရာမှာတော့ကျွန်တော်တီးကြထားတဲ့အခြားအချင်းသားတွေနဲ့တီးကြစီပေါ့ကျွန်တော်နေရတာရှိပါတယ်ဟုတ်အခုဒီပြန်လွတ်လာပြီဆိုတော့ပေါ့နော်အဲ့ဒီငကုံးကအဲ့ဒီမဟာတိတ်ပန်တော့အနေနဲ့စာတမ်းပြုစုထားတဲ့ခုနကဟိုကျောင်းကရောပြန်ဆက်တက်လို့ရမလားဆက်တက်ဖို့ရည်ရွယ်ချက်ကရှိသေးလားဆက်တယ်ဘူးရေရှိပါတယ်ကျွန်တော်ဟိုအကြောင်းနဲ့ကျွန်တော်မကြခင်ဆက်တယ်ပြီးတော့ကျွန်တော်ပြန်လွတ်လာပြီးတော့ပြန်လျှောက်ဖို့ပေါ့ဟိုကျွန်တော်ထောင်ထဲမှာနေတော့တော့ကျွန်တော်လျှောက်ခဲ့ပါသေးတယ်ဒါနဲ့ထောင်ထဲမှာနေလို့ဟာစာပေးစာယူနေတယ်ပေါ့ကျွန်တော်ဒါစဉ်းစဉ်သို့တော်လည်းအဲ့လိုခွင့်ပြုချက်တော့မရခဲ့ပါဘူးသို့တော်ဟိုကျွန်တော်တည်ရတော့တော့အစိုးရခွင့်မပြုတာဒီအစိုးရဟုတ်ဟိုတက်ဆိုင်ရတော့ခွင့်မပြုခဲ့တဲ့ခါကျတော့ကျွန်တော်ဆက်ပြီးတော့ကျွန်တော်တနှစ်ပြီးသွားပြီနောက်တနှစ်ပဲကျွန်တော်တနှစ်ပြီးသွားရင်ကျွန်တော် BA ရှိချက်ဖို့အတွက်ကျွန်တော်အစီအစဉ်ရှိတယ်အဲ့ဒီခါကျတော့ခုဒီပနာဆာရတက်ကတူကကျွန်တော်ပညာရေးဘုတ်ဖွဲ့လက်ခံနေဆိုရှင်တော့ကျွန်တော်အတိဆက်ပြီးတော့ဟို join လို့တော့တော့ကျန်ခဲ့တဲ့ကာလကိုတော့တော့အတိပြန်တက်ရမယ်ဆိုတော့ရှောက်ကြည့်ပါပါဆက်တက်ဖို့အစီအစဉ်ရှိပါတယ်အခုအဲ့ဟိုဝင်းနိုင်ကျော်ထောင်ပြည်တိုင်ကြာခံတော့ပေါ့နော်မိသားစုအနေနဲ့ထိခိုက်နေနာမှုရှိခဲ့တယ်
ရှိတယ်ပေါ့နော်အဲ့ဌာနပတ်သက်ပြီးတော့ကိုကတကယ်မကျွလွတ်ခဲနဲ့အခုလိုပြည်တိုင်းချမှတ်ခံရတာနဲ့ပတ်သက်ပြီးတော့ပေါ့နော်ပြန်ပြီးဟိုတရားဆွဲဖို့ပညာရအစီအစဉ်ရှိတာအဲ့လိုတော့မရှိပါဘူးကျွန်တော်အဲ့လိုမရှိဘူးဆိုတာတော့ကျွန်တော်တို့ကတော့ဟိုကျွန်တော်လုတ်တဲ့လုတ်တဲ့လုတ်ပေါ့ကျွန်တော်ဟိုတက်မတော်သားဆိုတော့ကျွန်တော်တက်မတော်သားဆိုတာတော့ကျွန်တော်အငြိမ့်သားလေပြီးတော့ကျွန်တော်တက်မတော်မှာကျွန်တော်26နှစ်ကျော်တောင်းထားဆောင်ရဲ့ကျွန်တော်တက်မတော်ပေါ့ကျွန်တော်ဘတော်သစ္စာဖောက်ချင်မှရှိဘူးကျွန်တော်အငြိမ့်သားတမဇာတရားအနေနဲ့ကျွန်တော်လေ့ကျင့်စဉ်ကာလတည်းကျွန်တော်တို့လေ့ကျင့်ပြီးတဲ့ကျွန်တော်အမိတက္ကသိုလ်နေပြီးတော့ကျွန်တော်တို့တစ္ဆာသူရာတိတ်ပါဆိုတာသသုံးလုံးဆိုတာရှိတယ်။အဲ့ဒီဟာနဲ့ကျွန်တော်တို့ကဒါတို့လေ့ကျင့်ရင်လေ့ကျင့်ခဲ့တဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲဆိုတော့ဟိုဒါဝဲတစ်တိုင်းမှမှကျွန်တော်တို့ကဟိုနေထိုင်ပြီးတော့သွားပါလေ။ဟုတ်ကဲ့ဒီဟိုဗျာမီတရားမဆွဲဘူးမဆွဲရဖွဲ့စဆွဲဖို့အစီအစဉ်မရှိပါတော့။ဟုတ်ကဲ့အကြီးထောင်တဲ့ပတ်သက်ပြီးတော့ဘာတွေဖြည့်ဆွပြောကြရှိသေးလဲရှင်။ဟောအကြီးထောင်တဲ့ပတ်သက်ပြီးတော့ကျွန်တော်အဓိကထားပြောချင်တာကတော့ဘာလို့လဲဆိုတော့ဟိုကအကြီးထောင်ဥပဒေတွေလည်းအစ်စ်ဆွဲဖို့ရှိနေအောင်။ဘာလို့ဆိုကျွန်တော်တို့အပြင်ပမှာဟိုနိုင်ငံကလွတ်လပ်ရေးရတာကျွန်တော်ကြားပြီ။ဒါနဲ့ကျွန်တော်တို့အကြီးထောင်တင်းမှာ1894အကြီးထောင်များဥပဒေပေါ့။အကြီးထောင်များဥပဒေဆိုတာနှစ်ခုရှိတယ်။အကြီးထောင်များဥပဒေအကြီးထောင်များဥပဒေ Present Act ဆိုတာကတစ်ခု။အဲ့ဒါ Main ဥပဒေပေါ့။ပင်မဥပဒေပေါ့။နောက်တစ်ခါအကြီးထောင်များလက်ဆွဲဥပဒေဆိုတဲ့ဂျင်းမန်ရယ်ဆိုတာတခုနှစ်ခုရှိအဲ့နှစ်ခုနဲ့ကျွန်တော်တို့အကျဉ်းတော်အတွင်းမှာသွားတာပေါ့သွားတဲ့ခါကျတော့အဲ့ဒီအကျဉ်းတော်ဥပဒေဟာ try to hound နေဒါပြပြည်သူမှုအတော်တန်လို့ရှိတယ်ခင်မမီတာလည်းရှိတယ်အဲ့ဒါတည်းကတော့အစ်စ်ရေးဆွဲတယ်ဆိုတာလေအဲ့ဒီဟာကိုပြင်ဆင်မေးမွန်းမှဖြည့်ဆွက်ပြီးတော့ဟိုဆောင်ရွက်စီခြင်းလေအဲ့ဒီဥပဒေတိုင်းပေါ့အဲ့ဒီဥပဒေတိုင်းဆောင်ရွက်စီခြင်းလေဟာမှာကျွန်တော်အကြံပြုတင်ပြခြင်းတဲ့အချက်ကတော့အဲ့ဒီအကျဉ်းတော်များဥပဒေတိုင်းမှာအကျဉ်းသားတွေအခွင့်အရေးဆိုတာပါတယ်အဲ့ဒီအကျဉ်းသားအခွင့်အရေးတွေကပါပါလဲဆိုတော့ဒီရှော့ရဲ့ခံစား권တွေပေါ့အထူးသဖြင့်ရှော့ရဲ့ခံစား권တွေကိုကျွန်တော်တို့ကအကျဉ်းသားတွေကိုဘယ်လိုအကျဉ်းသားတွေကိုဘယ်လိုပေးမယ်ဆိုတဲ့သတ်မှတ်ချက်ရှိတယ်။အဲ့လိုတိတိကျကျသတ်မှတ်ချက်နဲ့အညီပေးတဲ့ဘုဒီကအရေးကြီးတယ်။အဲ့လိုပေးနိုင်အောင်သူကဟိုပေါ့သူကပုံစံဇာတ်ရည်ထောင်ပုံစံဇာတ်ရည်ဖြည့်ဆွက်ရတာရှိတယ်။နောက်တစ်ခါနိုင်ငံတော်သမရအမေနဲ့ဟိုရှော့ရဲ့တွေအထူးရှော့ရဲ့တွေလာဆိုတော့အဲ့ဒါကြီးအားလုံးကသူကဟိုအရှင်းတော်ဥပဒေတည်းမှာပုံမှန်တွေနဲ့ပြဋ္ဌာန်းထားမိတာ။အဲ့ဒီပုံမှန်တွေပြဋ္ဌာန်းထားတဲ့အတိုင်းကိုတိတိကျကျဖြစ်ဆိုပြီးရစီချင်တာ။ဘာလို့လဲဆိုတော့အခုလက်ရှိကျွန်တော်တို့ချင်းတော်တွေမှာကျွန်တော်တို့စာဆောင်နဲ့မှဖတ်တော့ပါလေ။ကျွန်တော်တို့ချင်းတော်ဆိုလို့ရှိရင်ကျွန်တော်နေခဲ့တဲ့ချင်းတော်ဆိုလို့ရှိရင်လေဟိုးမူလာကျွန်တော်တို့ရောက်စားလို့တထောင်ပဲအင်အားရှိတဲ့တထောင်ဆန့်ပေါ့။နောက်ပိုင်းကျတော့ကျွန်တော်တို့ကအဆင့်ပြောင်းလဲပြီးတော့ကျွန်တော်3000ဆန့်လို့လေ။အခုလည်းကျွန်တော်တို့3000ပတ်မရှိရှိတာပေါ့။ရှိတဲ့ခါကျတော့တို့အစားအုပ်တွေဒီတိုင်းပဲ။အတူတူထောင်စားတူးတဲ့နေရာပြဆိုမပြောင်းလဲဘူး။ချင်းကျုံနေအောင်။အဲ့တော့လူတွေအားလုံးဆိုထောင်စား all app ပြောနေရတယ်။လူတွေကများလာလူတွေကတော့မတို့ချက်လား။အဲ့တော့အကျဉ်းတော်ဥပဒေထဲမှာဆိုလို့ရှိရင်ဒီပုံမှန်ဟိုလာလက်ဆွဲဥပဒေ new ဆိုတာ new ဥပဒေပေါ့အဲ့ new ဥပဒေထဲမှာပုံမှန် 991 မှာဆိုလို့ရှိရင်သူကဒီအကျဉ်းသားတယောက်နေထိုင်ခွင့်ရမယ်ပတ်လည်ဆိုတော့36စီတန်းပေးပေါ့ဟို2ဆိုရင်940ကုပါပေးဆိုတော့အဲ့ဒီအတိုင်းရမယ်ဆိုတော့အကျဉ်းတော်လက်ဆွဲဥပဒေတော့ပါတော့သူတို့အခုတော့ကြက်နေဆိုတော့ကျွန်တော်ရမယ်မထင်ဘူးအဲ့တော့ဆိုတော့တော့အကျဉ်းသားဒီကအများကြီးအချိန်မှာအချင်းတော်ဥပဒေများလာအချိန်မှာအခြားအကြောင်းတွေကြောင့်လည်းကျွန်တော်တို့ကဆွတ်ချလို့ရတယ်လို့ဆွတ်ချလို့ရတယ်မှာလည်းအချင်းသားတွေရတဲ့နဲ့ဥဆွတ်ရည်တွေရဖို့လည်းအရေးကြီးတယ်အဲ့တော့သူကတကယ်လို့အချင်းတော်ဥပဒေများပြုပြင်ခဲ့ရင်ပေါ့ဟိုကျွန်တော်တို့ဟိုတစ်ခေါက်တော့သူတို့အချင်းတော်ဥပဒေကျမ်းဆိုတော့ကျွန်တော်တွေ့တယ်အဲ့မှာဆွတ်ရည်တွေကိစ္စပါဆိုနီးဥပဒေထပ်ဆွဲအောင်ပါမယ်အဲ့တော့အရင်တော့အင်္ဂလိပ်တွေကလုပ်ခဲ့တဲ့1894ဥပင်မဥပဒေကဆိုပုံမှန်62ခုရှိတယ်အဲ့62ခုကိုချဲ့ပြီးတော့နီးဥပဒေဆွဲတဲ့ဟာမှာသူက1149ခုရှိတယ်အဲ့ဒီဥပဒေတပြိုင်တည်းသူကပြန်ထလာအနောက်ဥပဒေအစ်တများဆွဲခဲ့လို့ရှိရင်အဲ့ဒီဥပဒေတွေကခင့်မိပြီးတော့အသုံးဝင်တဲ့အချက်တွေယူပြီးတော့တပြိုင်တည်းကိုထုတ်လို့ရှိရင်ကျော်လျှော့ရက်တွေလည်းမနေတော့ဘူးနောက်လက်ရှိမှာလည်းဒီအကျဉ်းသားတွေကြားတင်ရတဲ့လျှော့ရက်တွေသူဘယ်လိုအကျဉ်းသားမျိုးဆိုဘယ်လိုရမယ်ဆိုတဲ့အတိုင်းရစီချင်တော့ဟုတ်ကဲ့ကျန်နောက်ပြောလေဥမင်းနိုင်ကျော်ဒီထောင်ထဲမှာနေတဲ့ကာလမှာပေါ့နော်သမရအဆက်ဆက်ပြောင်းသွားခဲ့တယ်လေအဲ့တော့ဒီသမရတွေပြောင်းလာရင်သူတို့ပေးတဲ့လူငယ်တက်တာခွင့်နေကြုံခဲ့ရဘယ်နှကြိမ်ရှိမလဲပြီးတော့အဲ့ဒီလူငင်းတက်တာမှာမပါတဲ့အခါကျတော့ဘလို့သိခံစားမှုဖြစ်ခဲ့လဲအဲ့ဒါလေးရှင်းပြပေးပါဦးစာဆောင်ထဲမှာဖော်ပြထားတာရောနောက်ကိုလွတ်တော်မှာဖြည့်ကြားထားတယ်ကျွန်တော်ကြည့်လိုက်တော့သူတို့ကတော့ဟိုလွတ်တော်မှာလဲဆိုတော့အကျဉ်းသားမူဝါဒအနေနဲ့တက်ဆက်တောင်းဝန်ရှိတဲ့သူဖြည့်ထားတာရှိတယ်ဆိုတော့အကျဉ်းသားချင်းတန်းတူညီမျှအခွင့်အရေးရမယ်ပြောတာပါဒါနဲ့အဲ့ဒီလူငင်းချမ်းသာခွင့်နေပြီးတဲ့အချိန်လူငင်းတက်တာခွင့်နေပြီးတဲ့အချိန်ကြီးပေါ့ကျွန်တော်ထင်တယ်စုစုပေါင်းကျွန်တော်တို့2000နဲ့7ကနေပြီးတော့ကျွန်တော်လွတ်တဲ့အခုအချိန်ထိမပါအားလုံး69ချိန်တော့ရှိမယ်လို့ထင်တယ်အဲ့ဒါတော့သတင်းစာထဲမှာသတင်းစာဆောင်ထဲမှာလည်းပါတယ်အဲ့တော့9000ကျော်ရှိတာပေါ့အဲ့လိုလွတ်တဲ့အချိန်မှာတော့ဟိုကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်ပုံမှန်ပေါ့ကျွန်တော်ဒီမှာရှိတဲ့ပုံမှန်တွေအားလုံး
ဥပဒေတူတဲ့ပုံမှန်ရောဟိုဟိုပုံမှန်ဥပဒေတူတာရောပုံမှန်တူတာရောဥပဒေရောမတူဘူးဟိုပုံမှန်ဟိုဥပဒေရောတူတယ်ပုံမှန်မတူဘူးဆိုတော့သူကဥပဒေရအခွင့်ရေးဆိုတော့ဥပဒေပုံမှန်ရအခွင့်ရေးမဟုတ်ဘူးဥပဒေရတူတန်းတူညီမအခွင့်ရရမှာဆိုရင်ကျွန်တော်မှာရှိတဲ့ဥပဒေ3မျိုးပေါ့အဲ့ဥပဒေ3မျိုးနဲ့အဲ့လွတ်တဲ့တခြားကြတဲ့အကျဉ်းသားတွေအဲ့အကျဉ်းတိုင်းမှာပါသွားတယ်အကျဉ်းတွေမှာအဲ့တော့အကျဉ်းတော်တော်များများကျွန်တော်မှာရဆိုတော့တော်တော်လေးကျွန်တော်တို့စိတ်သက်ကြပါတော့စိတ်သက်ကျွန်တော်ရင်စိတ်သက်ကြတာမဟုတ်ဘူးဟိုကျွန်တော်လူတခြားအဲ့မှာအကျုံးဝင်တဲ့လူတွေလည်းအကျဉ်းသားတွေစိတ်သက်ကြနောက်တစ်ခုကအထူးသဖြင့်ကျွန်တော်မိသားစုတို့ကျွန်တော်ဇနီးတို့ကျွန်တော်ပတ်သက်တဲ့ဟိုလူပုဂ္ဂိုလ်အဖွဲ့အစည်းအားလုံးကလည်းအပြင်းအထန်ဟိုတားဟိုညောင်းလင်းထားကြတာမပါတော့ကျွန်တော်တို့တော်တော်လေးဝမ်းနေခဲ့ရပါတယ်ဒါပြန်ပြီးတော့အတူချောမှာဆိုဒီအခုကိုယ်ကိုဆွဆွဲထားတဲ့အမှုတွေပေါ့နော်ခုနကဒီဟိုအမှုပြုဆက်ယုံဒီစောက်တဲ့ဟာမျိုးတွေနောက်မြောက်လှိုင်ကမ်းတူးတဲ့ဆိုတဲ့ဟာတွေနောက်မြောက်ကိုရီးယားမှာဒီနိုင်ငံအနေနဲ့တွားပြီးတော့အဲလက်နဲ့တွေဝဲဖို့စီစဉ်နေတယ်တွေ့ဆုံတဲ့ဘာညာအဲ့ဒါတွေကတော့တကယ်အပြင်မှာတည်င်းတက်ပုံတွေထွက်တယ်တည်င်းတွေထွက်တယ်တချို့ဆိုလဲဓာတ်ပုံတက်တည်နေတဲ့ထွက်တာရှိခဲ့တယ်လေအဲ့တော့ဝင်းဝင်းနိုင်ကြောအနေနဲ့ရောအဲ့ဒါကြတကယ်ဟုတ်တယ်မဟုတ်ဘူးဆိုတာဘလို့ဖြေကြနိုင်မလားရှင်အလားအဲ့ဒါကြတော့ဘယ်လိုခေါ်မလဲအဲ့ဒီဘာသာရကတော့ဟိုကျွန်တော်လည်းတောင်းဝင်မယူခဲ့ဘူးအဲ့လိုသက်ဆိုင်တဲ့ခံစားမှုကျွန်တော်တို့တမန်တော်မှာတောင်းဝင်ထမ်းဆောင်ရင်ရောကျွန်တော်ပြီးတဲ့ခါနိုင်ငံခြားစီးပွားမှာလုပ်ခဲ့တာရောအခုကျွန်တော်နိုင်ငံခြားစီးပွားမှာပြီးတော့ကျွန်တော် UN OCHA မှာကျွန်တော်ဘွန်နိုင်နာခဲ့ကာလာလုပ်ခဲ့တယ်တောက်လျှောက်ကာလာတစ်ဆက်တစ်ဆက်တည်းမှာကျွန်တော်ဟိုလုပ်ကင်ဆောင်ခဲ့တာအခုလူမှုဖွင့်လူမှုစီးပွားဖွံ့ဖြိုးမှုနဲ့ပြည်ပကဖြည့်ဆင်းမှုတွေပေါ့ပြည်ပကဖြည့်ဆင်းမှုဆိုတာလေတကယ်တော့ငြင်းငြင်းမှုတိစား။ဘာလို့ဆိုတော့တိုင်းဒေသတွေမှာလူဝတ်ချက်တွေအများကြီးဖြစ်နေတယ်။ပြည်နယ်မှာတန်းတူမဖြစ်ဘူး။မဖြစ်ခါမှာကျွန်တော်ကိုယ်တိုင်တိုင်းဒေသတွေ့ပါတဲ့လူတယောက်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ကအဲ့ဒီဒေသတွေဦးစားပေးလုပ်ဖို့အစီအစဉ်နဲ့ဒါကတော့ကျွန်တော်ကဒီလူတွေနဲ့ဆက်ဆက်ဆောင်ရွက်တာကျွန်တော်လုပ်ကင်ဆောင်ရွက်တဲ့လုပ်ငန်းမှာတော့ဆိုတော့ဆရာမပြောတဲ့လုပ်ငန်းတွေနဲ့ကျွန်တော်ပတ်သက်ထိတွေ့ခဲ့ခြင်းသိရှိခဲ့ခြင်းမရှိပါဘူး။အတူစုံတရားဘာမှကျွန်တော်မသိပါဘူး။ဟုတ်ကဲ့ဦးနိုင်ကျော်တို့ဆိုလို့ရှိရင်ပေါ့နော်ဒီတည်တန်းရှာခံရတယ်အခုလိုဟိုနှစ်ကြီးလဲရှာခံရတယ်ဒီနိုင်ငံတော်နဲ့တက်ဆိုင်တဲ့အမှုလဲဖြစ်တဲ့တကြောင်မြန်မာပြည်မှာဆိုလူတူဒီရဲ့ဟိုစိတ်ဝင်စားမှုကိုအများကြီးခံခဲ့ရတယ်လေအခုလွတ်မြောက်လာရဲဆိုတော့လူတော်တော်များများဝမ်းသာကြတယ်အဲ့တော့ဒီကျွန်မတို့ DVP ကနေတက်ဆင်ပေါ့နော်ဟိုစကားလက်ဆောင်လေးပါပါအောင်ရှင်ဟိုအခုမင်္ဂလာရှိတဲ့1380ခုနှစ်ပေါ့ဒီနှစ်သက်ဆာမှာဘာပြောဟိုနိုင်ငံတော်တမရာကြီးရဲ့ဥဆောင်တဲ့ဒီ NLD ဆိုရရောဘာပြောကျန်တဲ့ဒီဆိုရလွတ်တော့ကျွန်တော်တက်မတော့အားလုံးကပြည်သူလူထုအားလုံးနှလုံးစိမ်မှာအေးချမ်းပြီးတော့ဟိုအားလုံးအတူတူကကျွန်တော်တို့ဟိုကိုစီတောင်းအောင်ကိုစီတောင်းမယ်ဆိုတာလည်းတကယ်လေတော့ကျွန်တော်တို့တချို့နေရာတွေမှာလှုပ်ရှင်နိုင်လို့လို့မရအောင်ကျွန်တော်လှုပ်ရှင်တယ်ဆိုကျွန်တော်ဟိုထောင်ကျနေကျွန်တော်လှုပ်လို့မရအောင်နောက်တစ်ခုဟိုကျွန်တော်ပါဝင်စေးပါဝင်တိုက်တဲ့လူတွေကအချိန်မဆိုင်ပဲအလက်တွဲပြီးတော့ကျွန်တော်ပြောသလိုအားလုံးဟိုပါဝင်ဆောင်ရွက်ကြအခုကြတဲ့ခန္ဓာပေါ့ဘာလို့ကိုတက်နိုင်တဲ့ဟာပေါ့ကျွန်တော်တက်နိုင်ရတော့ကျွန်တော်လုံးပါပဲကျွန်တော်တာဝန်ရှိတာတဲ့အတိုင်းလုံးပါသို့တော့ကျွန်တော်တာဝန်ကိုကျွန်တော်သဘောပေါက်တာတော့ကျွန်တော်ဓမ္မတာဝန်ဆိုတဲ့တရားဓမ္မအခြေခံပြီးတော့ဓမ္မအခြေခံတယ်ဆိုတာတရားမျှတမှုနဲ့ဟိုတန်းတူညီမျှမှုလက်လက်မှုအဲ့ဒါလေလောကဘာသာတရားပဲအဲ့တော့အဲ့ဒါဒီအားလုံးကိုရရှိခံစားနိုင်ကြပါစေလက်တွေ့အကောင့်တွေဖွင့်နိုင်ပါစေကျွန်တော်ဆုတောင်းမေတ္တာပို့ခြင်းပါဟုတ်ကဲ့ကျွန်တော်တို့အခု DVB ဟိုရုပ်မြင်သံကြားဘူးပေါ့နော်အသေးစိတ်ပြည့်ပြည့်စုံစုံဖြည့်ကြပြည့်တဲ့အတွက်ဦးဝင်းနိုင်ကျော်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်တော်လည်းကျေးဇူးတင်ရှိပါတယ်